ိမ်ထုတ်လိုက်ရမှာဆိုရင်လည်းအဲဒါပေမဲ့အခုတအိမ်မထုတ်ရဘူးဒါပေမဲ့လည်းမမရဲ့အခြေအနေကအရန်ကိုစိုးရတဲ့အခြေအနေဖြစ်တဲ့အတွက်ကြောင့်မလို့အနည်းနဲ့ဒီဟော်မုန်းတွေမတောင်းလို့ရှိလို့ရှိရင်ထပ်ပြီးတော့အလုံးတွေကကြီးလာမယ်ပြီးလို့ရှိရင်နောက်ဆုံးတော့တိမ်ထောင်းမဲ့အခြေအနေကိုရောက်မယ်အဲတကယ်လို့နောက်ဆုံးကိုကအိမ်တော်ရသားကြလို့ခလေးမွေးရင်တော့မှခလေးမွေးပြီးနောက်မှတိမ်ထောင်းမဲ့နေတော့မှရှိတယ်အဲ့တော့ကိုယ့်ရဲ့တအိမ်ကတော့မကြခင် inspire ဖြစ်တော့မှာရှင်အရင်တော့တော့ခလေးမလိုချင်ဘူးဆိုတော့စိတ်ကိုရှိခဲ့တယ်ဒါပေမဲ့မလိုချင်ဘူးဆိုတာနဲ့စကားနဲ့မရနိုင်ဘူးဆိုတဲ့စကားနှစ်ခုကြားထဲမှာအယံကိုတုံ့လုပ်သွားတော့ရှိသူများကနေလာပြီးတော့အရင်တော့ခလေးမရနိုင်တော့ဘူးဆိုတဲ့စကားကိုပြောတဲ့အခါမှာတော့အမေဖြစ်ခွင့်ရှိတဲ့အမျိုးသမီးတယောက်အနေနဲ့အမေဖြစ်နိုင်ခြင်းရှိတဲ့အမျိုးသမီးတယောက်အနေနဲ့တော့တုံ့လုပ်မိတာတော့အမှန်ပဲဒါပေမဲ့ဘယ်ရောက်မှအပိုင်တော့လို့လည်းမရဘူးပြောလို့လည်းမရတဲ့အတွက်ကြောင့်တကယ်ကိုအခုချိန်ကြီးကိုဘာမှမသိသေးပါဘူး